ကိုတိုင်းဒေသကြီးကတောင်ငူရေဒါရှိသာကရနဲ့သွားမြို့နယ်တွေမှာစစ်တောင်းမြေကြီးပြီးမြို့တွေနဲ့ကြေးရွာတွေရေလွှမ်းမှုတာကြောင့်လူဦးရေ10,000+ လောက်ရေလွတ်ရဖုံးကြောင်းတွေမှာရွှေ့ပြောင်းနေထိုင်နေရပါတယ်တောင်ငူမြို့ရေကြီးရနဲ့ပတ်သက်ပြီးဒေသခံအမျိုးသမီးတူကအခုလိုပြောပါတယ်အိမ်မှာမြို့နယ်တရားကြီးမှာတက်နေရဝါဆိုဝါကောင်မှာကြည့်ရပေါ့အခုကသတင်းထုတ်လာမှမရဘူးမကြည့်တော့လို့မထင်မှောက်ဘူးမမလာကြည့်လို့ဒုက္ခရပါဘူးတောင်ငူမြို့တဝဟာအရင်နှစ်တွေကလည်းရေကြီးမှုတွေရှိခဲ့ပြီးဒီနှစ်မှာတော့အဆိုးဆုံးဖြစ်တယ်လို့တောင်ငူမြို့နယ်ဒုတိယအုပ်ချုပ်ရေးမှူးဦးထွန်းနှောင်းဝင်းက RFA ကိုပြောပါတယ်အခုခြားခြားရေကြီးတယ်လို့တော့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့စိုးရင်မတ်တယ်ခုနကပြောလို့တရားနဲ့600မှာကျွန်တော်တို့973ဆိုတော့173စင်တီမီတာရှိတာကိုကျွန်တော်တို့အရင်နှစ်တွေကလည်းအဲ့ဒီတော့ဒါမရောက်ဘူးလို့ဒါမိုးစလားနေပြီးတော့ဒါဆင်းနေရကျွန်တော်တို့သိရှိရတာဒါကြောင့်မလို့ဒီစင်တီမီတာသူ့ရဲ့စိုးရင်မတ်ကိုကြီးကြီးအပြည့်ဒါထူးခြားတယ်လို့ကျွန်တော်တို့ပြောလို့ရရေဘေးသင့်ပြည်သူတွေကိုကူညီဆောက်ရှောက်ပေးနေတဲ့တောင်ငူမြို့မုံကောင်ဖုန်ကြီးကျောင်းကဆရာတော်ကအခုလိုမိန့်ပါတယ်။အရင်တော့ကတော့ကြီးရကြီးတယ်ဒီနောက်တော့မကြီးဘူး။လူကြီးရအခုကဘယ်နဲ့မှန်းလို့မရဘူး။ဟိုအမှတ်လေးကိုလည်းပို့လိုက်ရတယ်။မနေ့က7ကားကြီးတည်းနဲ့နော်။ဟုတ်ပါဘူး။ဘိုးစားတော့ဒါဒီရွာတွေရပဲ။ကျန်တာမိုးကောင်းမကရှိဘူး။မိုးကောင်းမကဥစားမနေ့ရတွေကဟောမနေ့ကပို့လိုက်ဒီခုကမှတ်လေးကျောင်းနော်။ကြေကြီးတာကြောင့်တောင်ငူမြို့နယ်ကြေးရွာအောက်စု14ဦးစုကတောင်သူဦးရေ4000နီးပါးရဲ့မိုးသပားလယ်မြေအေက12000လောက်ရေလွှမ်းမိုးနေတယ်လို့သိရပါဗျ။ရေပေးသင့်ပြည်သူတွေဟာလောလောဆယ်တောင်ငူမြို့ဘက်ကဖုံးကြီးကြောင်းနဲ့စာတင်ကြောင်း32ခုမှာနေအိမ်တွေကနေရွှေ့ပြောင်းခုလုံနေကြပြီးကြေကြီးမှုကြောင့်ဒေတာရှင်မြို့နယ်ကဒေသခံ2ဦးသေဆုံးခဲ့ပါဗျ။ရေပေးသင့်ပြည်သူတွေကိုမကိုးတိုင်းဒေသကြီးအစိုးရကစားနပ်ရိက်ကလှူဒန်းတယ်လို့လွှတ်တော်ကိုယ်စားလှယ်တချို့နဲ့မြို့မိမြို့ဖတွေကလည်းထမင်းထုတ်နဲ့ရေတံမှုတွေလှူဒန်းနေတယ်လို့သိရပါဗျခင်ဗျာ။